ါပါရှင်ကျမသတင်းတင်ဆက်သူနန်းစုပန်ခမ်းပါတာလွန်ခသတင်းဌာနကနေ့စဉ်တင်ဆက်နေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားခြားသတင်းများအစီအစဉ်မှာဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာအရေးကိုတရုတ်နဲ့အမေရိကန်တို့စိုးရိမ်ပူပန်တဲ့သတင်းရန်ကုန်မြို့ဒေါ်လာရင်းအားစုတွေဆန္ဒပြတဲ့အကြောင်းအလုသမားတွေရဲ့အချက်အလက်တွေကောက်ခံနေတဲ့စကောင်စီကိုအရေးယူပေးဖို့ ILO တောင်းဆိုတဲ့အကြောင်းမြန်မာနိုင်ငံတောင်ပိုင်းဒေသတချို့မှာရေဆက်လက်ကြီးနိုင်တဲ့ဆိုတဲ့သတင်းနဲ့ပကိုးရိုးမပေါ်တက်လာတဲ့စကောင်းစီတက်အတိုက်ခံရတဲ့အကြောင်းတွေပဲဖြစ်ပါတယ်ရှင်မြန်မာနဲ့အရှေ့အလယ်ပိုင်းနိုင်ငံတွေရဲ့ဒေသတွင်းမတည်ငြိမ်မှုတွေနဲ့ပတ်သက်လို့အမေရိကန်နဲ့တရုတ်နိုင်ငံတို့ဆွေးနွေးခဲ့ကြပြီးစိုးရိမ်ပူပန်တဲ့အကြောင်းအိပ်ဖြူတော်ကဩဂတ်စ်လ28ရက်နေ့မှာထုတ်ပြန်ပါတယ်အမေရိကန်အမျိုးသားလုံခြုံရေးအကြံပေးဂျိတ်ဆူလီဗန်နဲ့တရုတ်နိုင်ငံသားရေဝန်ကြီးဝန်ကြီးတို့တရုတ်နိုင်ငံမှာဩဂတ်စ်လ29ရက်နဲ့28ရက်နေ့ကတွေ့ဆုပ်ခဲ့ကြတာပါတရားမဝင်မူရစေဝါစီစဉ်မှုကိုရှော့ချဖို့အထောက်အထားမရှိတဲ့ရွှေ့ပြောင်းနေထိုင်သူတွေကိုနေရာပြန်ပို့ဖို့နဲ့ဥပဒေစိုးမိုးရေးပူးပေါင်းဆောင်ရွက်တာတွေဆွေးနွေးခဲ့ကြတာပဲဖြစ်ပါတယ်ရှင်စကောင်စီရဲ့တင်းကျပ်တဲ့အုပ်ချုပ်ရေးအောက်မှာရှိနေတဲ့ရန်ကုန်မြို့ဟာတော်လရင်အားစုတွေပူပေါင်းပြီးဩဂတ်စ်လ28ရက်ညပိုင်းကဆန္ဒပြခဲ့ကြပါတယ်။ရက်ကြီးအစဉ်အထိလက်နက်တပ်မဲစစ်တပ်ရဲ့ပြည်သူ့လုံခြုံရေးအစီအစဉ်စတင်နေချိန်မှာအခုလိုဆန္ဒပြပွဲတွေပြန်ပေါ်လာတာပါ။ပြည်သူမထောက်ခံတဲ့စစ်ကိုအဆုတ်သတ်ဖို့မြမတပ်မတော်သားတွေပါနှွေးဦးတော်လရင်မှာအမြန်ဆုံးပါဝင်ပူပေါင်းဖို့တော်လရင်အားစုတွေကပြောပါတယ်ရှင်။စကောင်စီရဲ့ညွန်ကြားချက်ကြောင့်စမုံစုံတချို့မှာအလုသမားတွေအချက်အလက်တွေကောက်ခံတာတွေလုပ်နေတယ်လို့မြန်မာနိုင်ငံအလုသမားတပ်ပေါင်းစုကဒီနေ့ဩဂတ်စ်လ29ရက်နေ့မှာထုတ်ပြန်ပါတယ်။ဒီလိုအလုသမားတယောက်ချင်းစီရဲ့အချက်အလက်တွေကိုကောက်ခံတာကြောင့်အာမစစ်မှုထမ်းခိုင်းခံရမှာကိုအလုသမားတွေကစိုးရိမ်နေကြတာပါ။ဒါကြောင့်အခြေခံအထည်ချုပ်အလုသမားတွေအပေါ်အကြောက်တရားဖြစ်အောင်လုပ်နေတဲ့စကောင်စီတပ်ကိုအပြည့်ပြည့်ဆိုင်ရာအလုသမားရေးရဖွဲ့ILO ကပုံမှန်33ရာအရေးယူပေးဖို့တောင်းဆိုတဲ့ကမ်ပိန်းကိုလည်းလှုပ်ခဲ့ကြပါတယ်ရှင်။တန်လွင်နဲ့စစ်တောင်းမြင့်ရင်မြစ်တက်လာတာကြောင့်ပကိုတိုင်းတောင်ကူမတောင်နဲ့ကင်းပြင်းနဲ့ဖန်မြွတ်နယ်တွေမှာမြင့်ရကြီးမှုတွေဆက်ပြင်းနိုင်တယ်လို့စက်ကောင်စီရဲ့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဩဂတ်စ်လ29ရက်ဒီနေ့မနေ့ပိုင်းမှာထုတ်ပြန်ပါတယ်။တန်လွင်မြင့်ရဟာဖန်မျိုးရဲ့စိုးရိမ်ရင်မတ်အထက်တပိခွဲကြော့ကိုရောက်ရှိနေပြီးစစ်တောင်မြင့်ရကလည်းတောင်ငုံမျိုးရဲ့စိုးရိမ်ရင်မတ်အထက်နှစ်ပေကြော်နဲ့မတောင်မျိုးရဲ့စိုးရိမ်ရင်မတ်အထက်တပိခန့်မြင့်တက်နေတယ်လို့ဆိုပါတယ်။ဒါကြောင့်ဖန်အန်တောင်ငုံနဲ့မတောင်မျိုးနယ်မှာရှိတဲ့မြစ်ကန်ဘီနဲ့မြေနိပ်ပိုင်းနေထိုင်သူတွေအနေနဲ့တတိပြုကြဖို့လဲမွန်းဇလာကတတိပေးထားပါတယ်ရှင်။ပကိုးတိုင်းနောက်ပိုင်းလက်ဗရန်မြို့နယ်ထက်ကပကိုးရုံမပေါ်ကိုစစ်ကြောင်းထိုးလာတဲ့စကောင်စီတပ်ကိုတော်လိုင်းပူပေါင်းတပ်တွေကစောင့်ကြိုတိုက်ခိုက်ရာတရင်မှုတူအပါဝင်စစ်သား20ကျော်တေဆုပ်ခဲ့တယ်လို့တာယာဝတီခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကမနေ့ကထုတ်ပြန်ခဲ့ပါတယ်။ဩဂတ်စ်လ29ရက်နေ့ညနေပိုင်းမှာတောင်နှမ်းမြိုင်ကျေးရွာနီးအင်အား100ဝန်းကျင်ရှိတဲ့စကောင်စီတပ်နဲ့တော်လိုင်းတပ်ဖွဲ့တွေတနအီကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီဘက်က20ကျော်တိစုပ်ခဲ့တယ်လို့ဖော်ပြထားပါတယ်စစ်ကောင်စီတပ်နဲ့ထိတွေ့တိုက်ပွဲတွေထပ်မံဖြစ်ပွားလာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စစ်ကောင်စီတပ်နဲ့တွာလာနေထိုင်မှုတွေမပြုလုပ်ကြဖို့တတိပေးဖော်ပြထားပါတယ်ရှင်တလွန်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်အတွင်းကထူးထူးခြားခြားသတင်းများစစ်စင်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများငြိမ်းချမ်းခြင်းတွေအောင်မြင်ခြင်းတွေကျမချင်းတို့ကိုပိုင်ဆိုင်နိုင်ကြပါစေလို့တန်လွင်ခက်ကဆုတောင်းပေးလိုက်ပါတယ်ရှင်